ားလုံးပဲမင်္ဂလာပါခင်ဗျာပရာလောကဝဲထုလိုဇလန်းလေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ချွန်တော်နာမည်အောင်မြတ်သူပါဒီဘက်မှာတော့စာရေးဆရာအစင်းရောင်ရဲ့ညောင်ပင်အောက်ကသွေးပြက်ဖွေရာဇလန်းနဲ့ဆေးရုံထဲမှာတညတာဆိုတဲ့ဇလန်းကိုပြောပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ညောင်ပင်အောက်ကသွေးပြက်ဖွေရာညဆိုတဲ့ဇလန်းလေးကိုပြောပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဇလန်းလေးရဲ့နာမည်ကညောင်ပင်အောက်ကသွေးပြက်ဖွေရာညာဟုတ်ကဲ့ဇလန်းလေးကဒီလိုပြဖះပွဲတညဖြစ်တယ်ပွဲစီရန်လေးကအကြီးအကျယ်မဟုတ်ပေမဲ့လူသူစီကားလေးရဲ့ရှိပါတယ်ဈေးဆိုင်တွေကလည်းတော်တော်များများဖွင့်လှစ်ထားတယ်မီးအောင်ဆောင်တွေရဲ့အောက်မှာရွာသူအပြိုလေးများကလည်းဟန်ရေးပြလျက်ပင်ဖြစ်ပါတယ်ဇက်စင်ကြီးမှလည်းဗလာပွဲဖြစ်၍ဖះနေရဝယ်သူကဝယ်ဖျားမွေသူတွေကတော့လဲများကိုဘေးတစ်ဖက်တစ်ချက်စီတွင်နေရယူလျက်ရှိပါတယ်။ထိုဖျားပွဲအနီးကရွာတရွာရဲ့အိမ်တအိမ်အတွင်းမှာတော့ဟိအောင်ထုံးမောင်မြင်မြန်လို့ပါဟာဟိုမှာဝိုင်းစိန်မှာတော့သွားကုန်ကြပြီ။ငါမလိုက်ချင်ပါဘူးကွာမင်းတို့ကလည်းလိုက်ခဲ့ပါကွာပျော်ဖို့ကောင်းပါပါကွာတနေ့ကိုတစ်ခါပဲငါတို့ရွာမှာဒီလိုဖျားပွဲရှိတာကွာရွာလေးကကံတော်ကြီးကြီးရွာလို့အမည်တင်ပါတယ်။မနီးဝင်းချင်မှာလဲရောင်ကန်တာရွာပိန်းနေပင်ရွာသုံးအိမ်ရွာပတောင်းမြန်ရွာမိုးခိုရွာစသဖြင့်ရွာတွေအသီးသီးရှိပါတယ်။ကံတော်ကြီးရွာလေးကတော့ပူပြီးကြီးပြီးအိမ်ခြေလဲပူများပါတယ်။တနေ့ကိုတစ်ခါဆိုသလိုရွာဖျားပွဲကိုပြုလို့လေးရှိပါတယ်။ထုံးမောင်မြင့်အောင်လှပူထိုးသုံးယောက်ကတော့ဒီရွာလေးမှာအချစ်ဆုံးတငယ်ချင်းသုံးယောက်ပဲဖြစ်ပါတယ်။အခုလဲဖျားပွဲသွားဖို့ထုံးမောင်ကိုခေါ်နေချင်းပဲဖြစ်ပါတယ်။ထုံးမောင်ဆိုတာကလည်းဒီလိုစည်းတွေဖျားပွဲတွေလိုလူရှုပ်တဲ့နေရာလူစီရဲ့နေရာဆိုရင်မသွားချင်ပါဘူး။ဒါကြောင့်မလိုက်ဖို့ညှင်းဆန်းနေပေမဲ့မြင့်အောင်နဲ့လှဖို့တို့ကအတင်းခေါ်နေပါဗျ။ထုံးမောင်ရဲ့အဖေနဲ့အမေကလည်းလိုက်သွားဖို့ပြောနေလေပါဗျ။မလိုက်ချင်ပေမဲ့စိတ်မပါစွာနေပဲထုံးမောင်ကလိုက်လာခဲ့ပါတော့တယ်။ထုံးမောင်ကလည်းကွာဟိုရောက်ရင်မင်းပျော်သွားမှာပါကွာ။မြင့်အောင်ကထိုသူပြောလိုက်တဲ့အခါလှဖို့ကလည်းဟုတ်တယ်ကွာ။ပွဲစီမှာအပြိုလေးတွေကအများသားကွာ။ဒီတော့ထုံးမောင်ကလည်းတပြင်းချလျက်တော်ပါကွာမင်းတို့အတင်းခေါ်လို့သာလိုက်လာရတာစိတ်ညစ်တာပဲတည်တယ်။လာပါကွာဟိုရောက်ရင်ပျော်မှာပါကွာဆိုလျက်မြင့်အောင်နဲ့လှပူတို့ကထုံးမောင်အောင်အတင်းခေါ်လာခဲ့ပါတော့တယ်။ဖျားပွဲစင်းနာနီးလာလေလီဈေးဆိုင်တွေကတချင်းတန်တွေစူစူညံ့ညံ့ချားရလေပါတယ်။သူတို့သုံးယောက်လည်းဖျားပွဲချင်းပါရရွာပြင်ဘက်လေခွင်းနာတို့ပင်ရောက်လာကြပါတယ်။ပွဲစီတဲ့အဆက်နောက်မှာတော့ညောင်ပင်ကြီးတပင်ရှိနေပါတယ်။ထိုပင်ကြီးကနေပေါင်းချာရှိနေ၍တက်တန်းရှိနေပြီးတော်တော်လေးကြီးကြီးမားမားရှိနေပါတယ်။ထိုနေရာသို့ရောက်ရင်တော့ပွဲစည်းတဲ့နဲ့တော်တော်လေးနီးကပ်နေပြီပေါ့။မင်းတို့သွားကြကွာ။ငါဒီနားမှာပဲစောင့်နေမယ်။ထုံးမောင်ကထိုသူပြောလိုက်တော့ကြောင့်လှဘူကဟာမင်းကလေကွာမဟုတ်တာရှေ့ဆိုရောက်နေပြီလေလိုက်ခဲ့တာမဟုတ်ဘူး။တော်ပါပြီကွာဒီမှာနေခဲ့မယ်ငါမလိုက်ချင်ဘူး။မင်းတို့သာသွားကြကွာ။နင်းနဲ့ချာလို့မှမင်းတို့ပြန်မလာရင်ငါလည်းပြန်နေမယ်ကွာ။မြင့်အောင်နဲ့လှဖို့လေဘလို့မှခေါ်မရတော့၍သူတို့နှစ်ယောက်ထဲသာထွက်လာခဲ့လိုက်တယ်။ထုံးမောင်လည်းညောင်ပင်းနဲ့မနီမဝေးမှာဖနှက်လေးချုပ်ကပွဲစည်းကိုပဲစောင့်မျှော်ကြည့်ရှုနေပါလေ။ဒီလိုနေရာမျိုးကတော့သူမသွားချင်ပါဘူး။လူချောက်လားဆိုတော့လည်းမဟုတ်ပါဘူး။သူကိုနိုင်ကူကဒီလိုလူစုစုမှာမနေလို၍ဖြစ်နေပါရဲ့။ထိုးစင်မှာပဲနားတဲ့သူအတန်တတန်တိုးဝင်လာခဲ့ပါရဲ့။အကိုကြီးဒီကအကိုကြီးရုတ်တရက်အမျိုးသမီးတယောက်အတန်ကြောင့်သူလက်သွားမိပါတယ်။ခေါ်တန်ချရာတို့မဝင်မရဲနဲ့လက်ကြီးလိုက်တဲ့အခါမှာတော့ဟင်းဘသူလဲဟာသူ့မျက်လုံးကိုပင်မရှုံနိုင်အောင်ဖြစ်သွားမိပါတယ်။ထွေးလိုက်ရသည်ကမိမဖြိုလေးတယောက်ပင်ဖြစ်ပါတယ်။အသားဖြူဖြူမျက်လုံးမျက်ခုံကောင်းကောင်းနဲ့သပင်ရှိရှိမိမဖြိုလေးတယောက်ပဲ။သူလဲရုတ်တရက်ဆိုတော့အန်အောလျက်ငေးချီနေမိပါတယ်။ဒါကြောင့်ထုံမင်းကလေးကပြုံးပြလျက်စကားဆိုလေတယ်။ချမခေါ်တာပါအကိုကြီးရဲ့ဘွဲစီမသွားဘူးလားဟင်ဟမ်ရုတ်တရက်ဆိုတော့ကြောင်သွားမိတယ်ဒါကြောင့်ဘာဖြေလိုက်မှပင်မသိလိုက်ပါဘူးနောက်မှသတိရလာကအော်အေးဟုတ်တယ်ညီမလေးရဲ့မသွားချင်လို့ဒီမှာထိုင်းနေတာပါဒါထက်ဒီကငါ့ညီမရောဒီမှာဘာလုပ်နေတာလဲချမကမိုးခိုရွာကပါအဖော်ရီနဲ့လာတာလေဘွဲကင်းထဲမှာလူစုကွဲသွားလို့ဒီမှာလာဆောင်နေတာပြန်ရင်ဒီလန်းကပဲပြန်ချမှာလေထို့အခါမှာသူလဲမိုးခိုရွာကမှန်းတည်လေမိုးခိုရွာကဒီကနေဆိုရင်တိတ်တော့မဝေးတော့ပါဘူး
ဒါနဲ့ဒီကညီမနာမည်ကဟုတ်ချမနာမည်ကညာနင်းပါအကူကြီးကရောအကူကြီးကထုံးမောင်ပါဒီပါကပဲလေထုံးမောင်လည်းဒီလိုအဖော်ရပြီဟုတွေးကတယောက်နဲ့တယောက်စကားတွေအပြန်အလှန်ပြောပြချပါတယ်ရီစရာမိုးစရာတွေပြောလိုက်ရွာအချောင်းတွေပြောလိုက်ကိုအချောင်းကိုပြောပြလိုက်နဲ့ခဏအကြာမှာသူတို့တွေလည်းရင်းနှီးသွားချပါတယ်အဲ့နောက်မှာတော့ညာနင်းကအကူကြီးခဏနေညီမအဖော်ကြီးပြန်လာချတော့မယ်အဲ့ဒီတော့ဩငါ့အကူကလည်းအခုကိုထွေသွားရင်ညီမကိုစူကြမှာပေါ့ဒီတော့အကူလည်းအိမ်ပြန်တော့မနေ့ပြန်ညချရင်လည်းညီမတို့ပွဲလာအောင်မှာပဲဒီမှာစောင့်နေပေါ့ဒီလိုချလိုက်ရတော့သူလည်းအယမ်းပျော်သွားမိတယ်အခုတောင်ညာနင်းနဲ့စကားပြောရတာအယမ်းကိုပြောနေခဲ့သည်ပဲဒီတော့ထုံးမောင်လည်းမနေ့ပြန်အတွက်ရင်ခုန်လျက်အိမ်ကိုပြန်လာခဲ့ပါတော့တယ်နောက်တနေ့မနေ့စောစောမှာတော့ဟဲ့အောင်ညကဘဲချင်းပြန်သွားတာလေငါတို့ကိုတော့မဆောင်ဘူးမနေ့မိုးလင်းတော့မြင့်အောင်ကထုံးမောင်စီကိုလာပြီးအပြစ်တင်စကားဆိုပါလေတယ်ဒါပေမဲ့ထုံးမောင်ကတော့ကိုချောင်းနဲ့ကိုဖြစ်နေတဲ့အတွက်ရီချဲချဲလို့ရင်ဒီလိုပါပဲကွာငါမနေချင်တော့လို့ပြန်သွားတာပါအေးပါထားပါတော့ဒီညလိုက်ခဲ့အောင်ပါလားဟင်းမလိုက်တော့ပါဘူးကွာမင်းတို့ပဲသွားတော့အေးဒါဆိုပြီးရောမြင့်အောင်ကမချင်မနဲ့ဖြစ်ကပြန်သွားပါတော့တယ်ထုံးမောင်ကတော့ညကမြန်နင်းနဲ့စုံစည်းမှုလေးတွေကိုတွေးကရင်းကုန်တလူလူတောင်ဖြစ်ချင်လာခဲ့ပါတယ်။သူလဲခုဆိုအသက်ပင်30နာကက်နေပါပြီ။ရီးစားဆိုတာမထားခဲ့ဘူးပါဘူး။ယခုကြာမှမြန်နင်းဆိုသူနဲ့တွေ့တဲ့အခါပျော်လဲပြိုခဲ့ရတယ်။ရင်းတွေထဲမှာလဲမတွေ့ရမနေနိုင်အောင်လဲဖြစ်လာမိပါတယ်။မိနစ်မှငါးနှလုံးသားတွေအရေးပြောကုန်ပြီးမြန်နင်းလေးရေးဟုသာတီတိုးရေရွတ်မိခဲ့ပါတယ်။ညရောက်လေတော့မြင့်အောင်နဲ့လှပူကဘွဲသွားတော့မယ်ဟုအင်းရှိကနေနှုတ်ဆက်သွားပါတယ်ဒါကြောင့်သူလဲခြေလန်းတွေတပြင်းပြင်းဖြစ်နေရချီပြီးစိတ်ထဲမှာညကတွေးခဲ့သူညာနင်းနဲ့လဲတွေးချင်လာမိခဲ့ပါတယ်ဒီနေ့ကဖေယဝဲဒုတိယညပဲမနေ့ဖြန်ညဆိုရင်ပွဲပြီးပြီးဒီတော့ဒီညအချိန်ညချီပြီးညာနင်းကိုဖွင့်ပြောလိုက်တော့မယ်ဟုတ်တယ်ဘာပဲဖြစ်ဖြစ်ပြောလိုက်တာကောင်းတယ်ထုံးမောင်လဲစိတ်ထဲမှာထိုးသွို့တွေးနေမိခဲ့လေတယ်သူလဲထုံမင်းကလေးကိုချစ်နေခဲ့ဒီမှာတေချာနေပါပြီထိုးစိတ်တွေနဲ့ထုံးမောင်လဲပွဲစီနာကညောင်ပင်ကြီးစီကိုရှောက်လာနေခဲ့ပါတယ်ညောင်ပင်ကြီးစီရှောက်တဲ့အခါမှာတော့ဟင်းမြန်းနင်းလည်းမရောက်သေးပါလားဘာများဖြစ်လို့ပါလဲဟိုဟိုတီတီလိုက်ချီမိသည်အချိန်ရောင်တောင်မတွေ့ရပါဘူးဒီတော့သူလဲရင်ထဲမှာဟာတာတာနဲ့တမျိုးကြီးခံစားလာရပါတယ်ငင်းငင်းငိုင်ငိုင်နဲ့ပွဲစီတန်းကမီးရောင်တွေကိုငေးချီနေရင်ဟေ့ဆိုလေသူကြောကိုလူတစ်ယောက်လာပုတ်လိုက်လေတော့လန့်သွားကအနောက်ဖက်လက်ချီလိုက်မိပါတယ်တွေ့ရသည်ကညာနင်းပဲဖြစ်ပါတယ်ဟင်ညာနင်းမလားဘဲကရှောင်းနေတာလေထို့အခါညာနင်းကပြုံးစီစီလောက်ကနင်းနေတော့ကြားနေပြီအကိုလာတာတွေ့လို့ပုံပြီးစလိုက်တာဩညာနင်းရဲ့အကိုဖြစ်ညာနင်းမလာတော့ဘူးလားလို့ဝမ်းနေနေတာခုတော့ပျော်သွားပြီသိလားဒီလိုပြောလိုက်တော့ညာနင်းကမျက်ဆောင်လေးခဲအမေတက်နေတာမတီးဘူးသွားဆိုကပြုံးစီစီလောက်ကပြန်ပြောလိုက်လို့တော့လူပြိုကြီးထုံးမောင်ခင်ဗျာရင်းနဲ့စူပူသွားပြီးအရေးစွန်ကချစ်တယ်ဟု၍ပြောချလိုက်လို့တော့ဒီယုတ်တည့်ရဲ့ဆိုတော့ညာနင်းလဲရှက်ရှက်နဲ့ညောင်ပင်ဘက်ကိုထွက်ပြေးတဲ့အခါမှာတော့ထုံးမောင်ကလိုက်ဖန်ရင်ညာနင်းရဲ့အကူကိုစိတ်မဆိုးပါနဲ့အကူတကယ်ပြောတာပါညာနင်းလက်ခံမဲဆိုရင်အကူလက်ထက်ချင်တယ်အကူရဲ့ညီမအချောင်းဘလောက်တိလို့လဲညီမအချောင်းသာအကိုသိရင်အကိုထွက်ပြေးသွားမှာဟင်းအေးအကိုတကယ်ပြောတာပါအကိုမြတ်တာကိုလက်ခံပါတော့ကွာတကယ်တော့လေညီမလည်းအကိုကိုမြတ်တာရှိပါတယ်ဟင်းတကယ်လားညာနေအကိုဝမ်းတာလိုက်တာကွာသူတို့နှစ်ယောက်လည်းအခုချမစကားတွေတွတ်ထိုးကပြောမဆုံးနိုင်အောင်ဖြစ်ခဲ့ပါတော့တယ်ထုံးမောင်ကတော့ညာနင်းကိုလက်ထပ်ဖို့ပြောနေပြီမဲ့ညာနင်းကတော့လက်ထပ်ဖို့ပြောလိုက်တိုင်းစကားလွဲလွဲသွားတက်တာတတိထားလာမိပါတယ်တို့ပေမဲ့ဘာမှတော့မပြောတော့ပါဘူးအဲ့ဒီအချိန်မှာမြင်းအောင်နဲ့လှပူကညောင်ပင်နားသို့ရောက်လာတာကိုထုံးမောင်တယောက်မသိခဲ့ပါဘူးဟေးလှပူဟိုမှာထုံးမောင်တယောက်တယောက်တည်းစကားတွေပြောနေပါလားကွာမြင်းအောင်ကလေတံတီးတိုးဖြင့်လှပူကိုပြောလိုက်ကထုံးမောင်စီတို့လက်ညှိုးထိုးပြလိုက်ပါတယ်ဒီတော့လှပူလည်းတီးတီးချာချာကြည့်ကအထိတ်တလန့်ဖြင့်ဟာအေးဟာဒီကောင်ဘာချောင်းနေလားလဲဟာကြည်စမ်းပါဦးတယောက်ယောက်နဲ့ပြောနေတယ်လို့ပဲကွာအေးအေးဟုတ်တယ်ထုံးမောင်ကတော့ညာနင်းရဲ့စကားတွေအပြန်အလှန်ပြောရင်ညာနင်းရဲ့ဥကောင်းထိတ်ရှိသပင်လေးတွေကိုဖွားဖွားလေးပုတ်တက်လိုက်မိပါတယ်အဲ့ဒီအခါမှာတော့ဟာ
ဟိုမှာထုံးမောင်လက်မြောက်ပြီးတကူးကူကိုပုတ်တက်နေတယ်လို့ပဲဟာအေးဟာဟုတ်တယ်ဟေတေချာနေပြီမြင်အောင်ဒီကောင်တကူးကူဖြစ်နေပြီငါတို့ဘာလုပ်ကြမလဲလှပူလေထုံးမောင်ကိုထို့သူတွေးလိုက်တော့ထိတ်လန့်ကပြောလိုက်လေမြင်အောင်ကတော့ဟေးအောင်အိမ်ပြန်မယ်ဖျားစင်ပေါ်ကရေမန်းနဲ့ဒီကောင်ကိုပဲ့ရမယ်ဟုတ်တယ်မလားဒါတကူးကူဖြစ်နေတာပဲအေးကောင်းတယ်လာမြင်မြင်သွားမယ်မြင်အောင်နဲ့လှပူတို့နှစ်ယောက်လေးအိမ်တို့အလင်းအမြန်ပြေးကရေမန်းဘူးကိုယူလာခဲလိုက်ပါတယ်။ညောင်ပင်နားစီတို့ပြန်ရောက်တဲ့အခါမှာလဲထုံးမောင်ကိုတယောက်ယောက်နဲ့စကားတွေပြောနေတာကိုပဲတွေ့နေရ၍သူတို့လဲစိုးရင်သွားကရေမန်းဘူးကိုအမြန်ဖွင့်နေရဲ့ညောင်ပင်တစ်ဖက်ချမ်းကနေအသာလေးချင်းကပ်သွားလျက်ရေမန်းနဲ့လက်ပတ်လိုက်ပါတော့တယ်။ဟာဘာတွေလဲဟာရေတွေပါလားဟာဘသူလောက်တာလဲဟာထုံးမောင်ကမိမိကိုယ်ပေါ်ကိုရေတွေလားဆင်လေတော့အလန့်တကြားထအော်လိုက်ပါတယ်။ထိုချိန်မှာတော့ညာနင်းကအာပူတယ်ပူတယ်ဘာလို့တားလဲပူလိုက်တာဆိုလျက်ထအော်ပါတော့တယ်ဒီတော့ထုံးမောင်လည်းရုတ်တရက်ကြောင်စီစီဖြစ်သွားကတွေးလိုက်မိပါတယ်ဟင်ရီဆိုတော့ကိုပူတယ်တဲ့ဘာလဲဟာအတွင်းနဲ့အတူညာနင်းကိုလှည့်ကြည့်မိလိုက်တဲ့အခါမှာတော့ဟင်ဘာကြီးလဲဟာတရဲမကြီးတရဲမကြီးလောက်ကြပါအောင်ဆိုကရုတ်တရက်အော်ဟစ်ပြေးကပြေးဖို့အတွက်ထားလိုက်တဲ့အချိန်မှာတော့ထိုတို့အော်တန်တွေကြောင့်မြင့်အောင်နဲ့လှပူမှလည်းအပြေးအလွပင်သူတို့ရှိရာသို့လာခဲလိုက်လေတဲ့အခါမှာသူတို့တွေ့လဲရုတ်တရက်လန့်သွားကကြောက်လန့်တကြားအော်ဟစ်ပြေးလိုက်ပါတော့တယ်အာတရေတရေအမလီဗျာတရေမကြီးလောက်ကြပါအောင်ဗျာထိုတို့အော်ဟစ်လေးရဲ့ထွက်ပြေးပါတော့တယ်သူတို့တွေမြင်လိုက်ရသည်မှာကမျက်နှာတစ်ချမ်းကအသားတွေပဲ့ချနေပြီးမျက်လုံးတစ်ဖက်ကဟောက်ပတ်ကြီးဖြစ်နေပါတယ်အသားတွေပဲ့ချနေတဲ့မျက်နှာတစ်ချမ်းမှသွားချွချွများကလည်းအတိုင်းသာပေါ်ထွက်နေပါတယ်ပြီးတော့ခန္ဓာကိုယ်မှာလည်းအမွေးအမြင်တွေနဲ့ဖုံးလွှမ်းနေပြီးသပင်ကလည်းဖားလျားချထားသည့်ထိန်းလန့်ဖွယ်ရအကောင်တကောင်ကိုမြင်လိုက်ရသည့်တော့အခါမှာတော့သုံးယောက်သားချက်သိန်းတွေထလာကခေါင်းတွေကြီးလာသလိုဖြစ်လာကြပြီးထွက်ပြေးချပါတော့တယ်အဲ့ဒီအခါမှာတော့ညောင်ပင်အောက်မှအကောင်ကြီးစီမှအကွဲကွဲအတန်ကြီးဖြစ်လန့်ပြောလိုက်လေတယ်ဟဲ့ထွန်းမောင်နင်ပြဲလာခဲ့လေထုံးမောင်နင်ပြဲလာခဲ့နော်ဆိုကအတန်အော်အော်အက်အက်ကြီးဖြစ်အော်ပြောလိုက်တဲ့အခါမှာတော့ထုံးမောင်တို့လူစုလေအနောက်ကိုပြန်ကြည့်မကြည့်နိုင်တော့ပဲတချိုးတဲ့လက်ပြေးချလေတော့တယ်နောက်ပိုင်းမှာတော့ထုံးမောင်မြင့်အောင်လှဘူတို့၃ယောက်လေအတီးတီးဖျားကုန်ကြပါတယ်သူတို့မိဘတွေလည်းအန်အော်ကုန်ကြပါတယ်၃ယောက်လုံးဖျားကုန်ကြတဲ့အတွက်ပါထုံးမောင်ကဘသူကိုမှမပြောဘူးတောင်းပန်ထားတဲ့အတွက်ဘသူကိုမှမပြောပြဖြစ်ခဲ့ခြင်းပဲဖြစ်ပါတယ်အတော်လေးစေကူးယူလို့တက်တာလာတဲ့အချိန်မှာတော့ထုံညောင်ပင်ကြီးအောက်ကိုရောင်လို့တောင်မသွားချတော့ပါဘူးအကယ်၍များမြင့်အောင်နဲ့လှပိုလို့လိုက်မလာခဲ့ရင်သူ့ခင်ဗျာဘာဖြစ်သွားမလဲဆိုတာတွေးမိနေရင်နဲ့ဇလန်းလေးကဒါလောက်ပါပဲခင်ဗျာနောက်ဆုံးအနေနဲ့စေးယုံတဲမှာတညဒါဆိုတဲ့ဖြစ်ရမယ်ဇလန်းလေးကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ခင်ဗျာဇလန်းလေးရဲ့နာမည်ကစေးယုံသေးမှတညတာဟုတ်ကဲ့ဒီဇလန်းလေးကတော့ဖြစ်ရမယ်လေးဖြစ်ကြောင်းဝန်ခံပါတယ်နေရတီသားကလွယ်၍အမည်နာမတွေကတော့လွှဲပြောင်းထားပါတယ်ခင်ဗျာဖုံးမိတန်လေးပါဝေစင်တယောက်သူဖုံးမိတန်ချားပြီးမဲ့မကင်နိုင်ခဲ့ပါဘူးဒီချိန်ကသူဘက်စကားစီးနေခြင်းပါအလုတ်ပြန်လာခြင်းပေါ့ရန်ကုန်မှာတိကျတဲ့အတိုင်းအလုတ်သွားအလုတ်ပြန်ခြင်းဆိုရင်ကားစီးရတာတော်တော်ဒုက္ခရောက်ကြရတယ်လေလူချက်ချက်မှာမရှက်အားပဲအတင်းတိုးဝိစီးချရတယ်။နေရာရဖို့ဆိုတာလေဂိဆာကနေစီးမှဒီလိုအချင်းကထိုင်စရာနေရာရှာတာပါ။လမ်းရှိမတိုင်တွေကတက်ရင်တော့ဒီလိုပဲတိုးဝိစီးချရပါတယ်။ဝေစင်ဆိုတာကတန်လျင်သူပါ။တန်လျင်မှာမွေးတန်လျင်မှာကြီးလာတာပါ။အခုအလုဆင်းနေတာကတော့တာဂီတအမတ်ခွန်စီအနီးမှာရှိတဲ့စူပါမားကတ်တစ်ခုမှာပါ။မနေ့ဆိုအလုသွားညနေဆိုပြန်လာဒီလိုပဲဖျက်တမ်းနေရတာပါ။နေရကတော့တန်လျင်မီးပွိုက်မှတ်တိုင်ထားမှာပါအဖေနဲ့အမေကတော့ဈေးရောက်ချပါတယ်သူလဲတစ်ဖက်တစ်လမ်းကဝင်ငွေရအောင်ဆိုပြီးအလုပ်ထပ်လုပ်နေတာပါရန်ကုန်ဆိုတာနေစိတ်စားစိတ်ကြီးတယ်မဟုတ်ပါလားဒီလိုမိသားစုအကုန်အလုပ်လုပ်နေကားမှတော်ကာချမှာပါအခုလဲအလုပ်ပြန်ချိန်ဖုန်းဝင်လာတာသိပေမဲ့သူမကင်အားပါဘူးထိုင်စရာနေရာရလို့ပဲဖြစ်ဖြစ်အိမ်ပြန်ရောက်မှာပဲဖြစ်ဖြစ်ပြန်ခေါ်တော့မယ်လို့တွေးထားခဲ့ပါတယ်ဒီလိုနဲ့တန်လျင်သဒ္ဒါကျော်သွားတော့မှတ်တိုင်ရောက်တော့မှဖြစ်သည့်အတွက်ကားပေါ်ကဆင်းမှုပြင်လိုက်ပါတော့တယ်မိပိုင်မှတ်တိုင်မှာဆင်း၍အိမ်သို့လမ်းလျှောက်ပြန်ခဲ့ပါတယ်
ကားပေါ်ကနေစင်းတာနဲ့ဆိုင်ကယ်သွားမလားဆိုတဲ့အတန်တွေကြားနေကြပြီမဲ့ဂယုမဆိုင်အားပဲအိမ်ပြန်ဖို့ကသာဥတီခဲ့ပါတယ်အိမ်တို့ရောက်ရောက်ချင်းအမီပြောလိုက်တဲ့စကားကြောင့်ရင်ထဲမှာထိတ်ထိတ်ပြပြဖြစ်သွားခဲ့ရပါတယ်တမီးနင့်တငယ်ချင်းမိဝေးစေးုံတင်ထားရတယ်ရှင်ဘာဖြစ်လို့လဲအမီရဲ့ဦးအတက်ပေါက်တာလို့ပြောတယ်စေးုံတက်သွားတာမကြသေးဘူးဘလို့များဖြစ်တာလဲအမီရဲ့မနဲ့ကအကောင်းကြီးကိုအေးညနေ၄နာရီလောက်ကဘိုက်ထဲကအောင့်နေအောင့်နေနဲ့မနေနိုင်တော့လို့စီကန်းသွားပြတော့ဆရာဝန်ကဦးအတက်ပေါက်တာစေးုံတင်ပါဆိုလို့စေးုံသွားချတာပဲဟာမိဝေရဲ့ဆိုပြီးဝေစင်တယောက်ညင်းညူမိပါတယ်ဒါကြောင့်အရင်ကတည်းကခဏခဏဆိုသလိုဘိုက်ထဲကအောင့်တယ်ဆိုပြီးပြောပြောနေခဲ့တာကိုအရင်တည်းကစီကန်းပြထားရမှာကိုဘာမှမဖြစ်ဘူးဆိုပြီးနင်းနေခဲ့တာအခုတော့စေးုံပါတက်ခွဲရတော့မယ်ဒီလိုတွေးနေတော့ကားပေါ်မှာဖုန်းဝင်လာခဲ့တာကိုအမှန်ရှာလိုက်တော့တွေးလဲဆကိုခဏရက်ကဖုန်းကိုဖြန့်ချီလိုက်မိပါတယ်။ဟာမိဝေရဲ့ဖုန်းပဲရေချိုးလိုက်ပါတယ်။ဒါကြောင့်ညနေကခေါ်ထားတာကိုသူလဲမကင်နိုင်တာနဲ့မကင်ဖြစ်လိုက်တာ။ပြန်ခေါ်လိုက်ရင်ကောင်းမလား။တော်ကြာစင်းုံမှာအလုပ်တွေများရှုပ်နေမလား။အတွေးတွေပြန်လွင်လျက်ရှိပါတယ်။မထူးပါဘူးလေ။အချိန်ဤတိရအောင်ဖုန်းဆက်ကြည့်အောင်ပါပဲဟုတွေးကမိဝေရဲ့ဖုန်းကိုပြန်လေခေါ်ဆိုလိုက်ပါတယ်။ဒူဒူဆိုပြီးဖုန်းထော်ဝင်သွားခဲ့တယ်။မကင်သေးပါဘူး။ဝေစင်လဲခဏတော့စောင့်ကြည့်နေလိုက်ပါတယ်။မကင်ပါဘူး။ဒါကြောင့်မအားလို့ဖြစ်မယ်ဟုတွေးနေစင်မှာသူဖုန်းကထမြည်လာပါတယ်။ကြည့်လိုက်တော့မိဝေရဲ့ဖုန်းဖြစ်နေပါတယ်။ဒါကြောင့်အလင်းအမြင်ကောက်ကန်လိုက်ပါတယ်။ဟယ်လိုမိဝေတငယ်ချင်းလား။တစ်ဖက်မှာအတန်ဖြစ်ပါတယ်။မိဝေတော့မဟုတ်သူ့အမေရဲ့အတန်ဖြစ်ပုံများတယ်။ဒါကြောင့်ဝေစင်လဲခက်တော့တော့ပြီ။ဟုတ်အန်တီလာသမီးဝေစင်ပါ။အော်ဤသမီးပြောဟုတ်မိဝေဘလို့နေလဲဟင်တက်တာရဲ့လားညီတငယ်ချင်းကတော့မနဲ့ပြန်နေတယ်ကြရင်ခွဲရမယ်တဲ့အခုတော့အိတ်ပြောနေတယ်ဟုတ်လားအန်တီဒါဆိုသမီးမနဲ့ကိုလာခဲ့မယ်နော်အေးပါသမီးရဲ့အန်တီကလည်းလူခွဲမရှိတော့အားနာပါရဲ့နော်သမီးဆိုတော့ဝေစင်လဲဟုတ်ကဲ့ရပါတယ်အန်တီရဲ့သမီးတငယ်ချင်းပဲအေးပါကွယ်ကျေးဇူးပါသမီးရဲ့ဒါပဲနော်ဆီယာမာလေးရောက်လာလို့ဆိုကဖုန်းချသွားပါတယ်သူလဲစိတ်ညစ်ညစ်နဲ့အခန်းထဲဝင်ကလှဲချလိုက်ပြီးမိဝေအကြောင်းတွေးလိုက်မိပါတယ်မိဝေနဲ့သူကငယ်တငယ်ချင်းတွေမိဝေမှာကအဖေကမရှိရှာတော့မိခင်ဖြစ်သူနဲ့ဈေးတူတူရောင်းနေခဲ့တာဖြစ်ပါတယ်ပြီးတော့အစားတောက်ကလည်းမစင်ချင်ပေသူအချိုက်ဆုံးကမာလာကာတီပါအချိန်ပြည့်စားနေခဲ့တာပဲဖြစ်ပါတယ်အခုတော့ဦးအတက်ရောင်ပြီးခွဲမှရတော့မယ်မနေ့ဆိုရင်သွားဆောင်ပေးရမယ်ဖြစ်တဲ့အတွက်အလုပ်ကမန်နေဂျာတန်ခွင့်တည့်ရတော့ယူရပါဦးမယ်အဖေနဲ့အမေကိုလည်းဒီအကြောင်းပြောပြလိုက်တော့အမေတို့ကဆောင်ပေးလိုက်ပါသူတို့မှလည်းသားမီးနှစ်ယောက်ထဲနဲ့ရုံးကန်နေရရှာတာလို့ပြောလာခဲ့ပါတယ်ဒီလိုနဲ့မနေ့ရောက်တော့မနေ့စာစပီယာနဲ့ဘက်စကာစီတန်လျင်စီးုံကြီးစီတို့ထွက်လာခဲ့ပါတယ်စီးုံရှိရောက်တော့မိဝေဖုန်းကိုဆက်ကမိဝေအမေဖြစ်သူကိုစီးုံရှိမှလာခေါ်ခိုင်းရပါတယ်တန်လျင်စီးုံကြီးကအရင်ကလိုမဟုတ်ပဲအသေးစောက်လုပ်ထားတဲ့စေးုံအသည်ကြီးဖြစ်နေလေတော့အခြေကြီးပါသူလဲမသွားတတ်သောကြောင့်မိဝေအမီလားခေါ်တာကိုပဲစောင့်နေရပါတယ်ဒါနဲ့မိဝေအမီရောက်လာတော့အချိုးချောင်းမင်းလမ်းလျှောက်လာခဲ့ကြပါတယ်စေးုံမို့ရောက်တော့ကတင်ပေါ်လဲလျောင်းနေတဲ့တငယ်ချင်းဖြစ်သူကိုမြင်လိုက်တဲ့အခါစိတ်ထဲမှာပင်စိတ်မကောင်းဖြစ်မိပါသေးတယ်မိဝေကတော့နွမ်းဖက်ဖက်အတန်လေးနဲ့တငယ်ချင်းရဲ့နင်းလျှောက်လာတာငါဝမ်းသာလိုက်တာအေးပါဟာနီနီကောင်းအောင်နေနော်ဘာမှမကြောက်နဲ့ဟုတ်ပြီလားခွဲပြီးရင်ကောင်းသွားမှာအေးတငယ်ချင်းရဲ့ကျေးဇူးပါပဲငါအဖို့ရတာပေါ့ဟာဆိုပြီးမိဝေကဝမ်းသာသာနဲ့ပြောလို့တော့သူလဲအားပေးနေရပါတယ်နေ့လည်း7နာရီလောက်ရောက်တော့ခွဲဖို့သူနာပြုဆရာမလေးတွေကလာပြောလေတယ်ဒီတော့မိဝေကိုမကြောက်ဘူးပြောကခွဲစိတ်ခံနေလိုက်ပို့ရပါတော့တယ်ဒီလိုနဲ့ခွဲစိတ်လို့အပြီးမှာတော့အားလုံးအဆင်ပြေတဲ့အတွက်ဝမ်းသာခဲ့ရပါတယ်မိဝေကတော့မိစေးအရှိန်နဲ့မနိုးသေးပါဘူး။မိဝေအမေကဝေးစင်းကိုဒီတညဆောင်ပေးဖို့ပြောလိုက်ပါတယ်။အိမ်မှာလည်းလူခွဲမရှိလို့တော့ကုံစင်းတွေနဲ့ရောင်းချစရာဈေးပစ္စည်းတွေကိုပြန်လဲတင်ဆက်ဖို့နဲ့နောက်မနေ့အစောကြီးပြန်လာခဲ့မယ်ဖြစ်ကြောင်းကိုဝေးစင်းအားပြောပြလို့တော့ဝေးစင်းလည်းဒီညဆောင်ပေးမယ်ဖြစ်ကြောင်းပြန်လဲပြောပြခဲ့ပါတယ်။မနေ့ထဲကဒီတိုင်းထွက်လာခဲ့တာအိမ်မှာဘာမှမတင်ဆက်ရသေးပြီ။ဒါကြောင့်ဝေးစင်းလည်းရပါတယ်အန်တီရဲ့သမီးဆောင်ပေးပါမယ်
ဒီမှာလဲတခြားလူတွေရှိရပဲစိတ်မပူပါနဲ့ဆိုပြီးပြောလိုက်ပါတယ်မိဝေအမေလဲခဏအကြာမှာတော့အိမ်ပြန်သွားပါလိတော့တယ်မိဝေကတော့ညနေဆောင်မှတတိပြန်ရလာပါတယ်တတိရရချင်းဘိုက်ခွဲပြီးပြန်ချုပ်ထားရကနားတယ်ဆိုလို့သူနာပြူလေးတွေကိုသွားခေါ်ခဲ့ရပါသေးတယ်သူနာပြူလေးတွေကဆေးချိတ်ထားတာတွေပြန်ပြင်းစင်ပီးရင်ဆေးကုန်ရင်လားခေါ်ဖို့ရဲ့လူနာကိုအစာမကျွေးရေမတိုက်ဖို့ရဲ့ကိုထက်ခါမှာသွားပါလိရဲ့သူလဲခဏအကြာမိဝေပြန်အိတ်သွားလိတော့တယ်တယောက်တည်းပြင်းပြင်းနဲ့ဖုန်းတုတ်က Facebook ဖွင့်ကရှောက်ကြည့်နေပါတော့တယ်ဒီလိုနဲ့အချိန်ကည10နာရီလောက်ဖြစ်သွားပါတော့တယ်ဆေးရုံထဲမှာတော့တခြားလူနာတွေနဲ့လူနာစောင့်နေတော့ရှိနေကြပါတယ်ဒါပေမဲ့တဖြည်းဖြည်းညနဲ့လာလိတော့အိတ်တဲ့သူကအိတ်နဲ့အတန်တွေလဲတဖြည်းဖြည်းတိတ်ဆိတ်လာခဲ့ပါတယ်ဝေစင်လဲတဖြည်းဖြည်းနဲ့မျက်လုံးဆင်းလာတာကြောင့်ကတင်ပေါ်မှာခေါင်းတင်လျက်အိတ်ပျော်သွားပါတော့တယ်ဒီလိုနဲ့ညတနာရီလောက်အရောက်မှာတော့ဝေစင်တယောက်ဖြက်ကနေလန့်နိုးလာပါတယ်။ဘာရယ်လို့တော့မဟုတ်ပါဘူး။အိတ်ပျော်နေရကနေရုတ်တရက်နိုးလာခဲ့ခြင်းပဲဖြစ်ပါတယ်။ဒီတော့မိဝေကိုကြည့်လိုက်တော့အိတ်ပျော်လို့နေပါတယ်။သူလဲအညောင်းညာပြီးမတက်ထရက်ပြီးခါးလေးပါလေးဆန့်လိုက်ပါတယ်။ဒီနေရာမှာတခုပြောချင်ပါသေးတယ်။မိဝေရဲ့လူနာကတင်ကပြတင်းပေါက်ဘေးနားမှာပါ။ဝေစင်လဲခါးလေးပါလေးဆန့်ပြီးဘာရမဟုတ်ပြတင်းပေါက်ကနေအောက်ကိုလှမ်းကြည့်လိုက်မိပါတယ်ဒီအချိန်မှာသူတွေ့လိုက်ရတာကဖြူဖြူပုံရိပ်တစ်ခုလမ်းလျှောက်နေတာကိုပါမိဝင်နေတဲ့အဆောင်ကအပေါ်ထက်မှာပါဒီတော့ဝေစင်ကအပေါ်ထက်ကနေအောက်ထက်ကိုလမ်းလျှောက်နေတဲ့ဖြူဖြူတရံကိုလှမ်းမြင်နေရတာပါသူလည်းဘာရလို့တော့မဟုတ်ပါဘူးဒီတိုင်းကြည့်နေမိတာလေးပါဒီတော့ကြည့်နေတော့မှာပဲအဲ့ဒီဖြူဖြူတရံကဖြက်ကနေပျောက်သွားပါတယ်ဟင်ဝေစင်လည်းအံ့ဩသွားပါတယ်မြင်နေရကနေချက်ချင်းကြီးပျောက်သွားတော့တော်တော်အံ့ဩမိပါတယ်အမြင်များမှားသလားဆိုပြီးတွေးမိပေမဲ့တည်တည်ချာချာမြင်လိုက်ရတာပါမှားเสียရလဲမရှိပါဘူးဆိုပြီးတွေးလျက်ချက်သိန်းလေးတွေတောင်းအနှဲငယ်ထလာခဲ့ပါသေးတယ်ဒါနဲ့ပြတင်းပေါက်ကိုဆွဲပိတ်လိုက်ပါတော့တယ်ပြီးတဲ့အခါဆေးရုံအဆောင်ထဲကိုကြီးလိုက်တော့အကုန်လုံးကအိတ်နေကြပါပြီဒီအချိန်မှာဖြစ်ချင်တော့ဘိုက်ထဲကရစ်လာပါတယ်သူလဲတော်တော်ကိုစိတ်ပြတ်သွားမိပါတယ်။ကိုတိုင်ကတိတ်ပြီးမကြောက်မိပေမဲ့ဒီလိုအချိန်ကြီးဈေးရုံကြီးမှာဆိုတော့နည်းနည်းတော့နဲ့နေမိပါတယ်။ဒီလိုနဲ့မဖြစ်ချေဘူးသွားမယ်ဆိုပြီးတွေးလိုက်တဲ့အခါမှာတော့ဈေးရုံထဲရဲ့အလဲလျှောက်လဲမှာအင်းကြီးဖြူဖြူနဲ့အတော်ကြီးလမ်းလျှောက်လာတာကိုမြင်လိုက်ပါတယ်။အတော်ကြီးကြီးရတာခေါင်းငိုင်းဆိုက်ချပြီးဖြည်းဖြည်းချင်းလျှောက်လာတာပါ။သူလဲအနှင်းငယ်ဝန်းသာသွားကအဖော်ရပြီလို့တွေးလျက်အဲ့ဒီအတော်ကြီးစီကိုရှောက်သွားလိုက်ပါတော့တယ်။သူ့အတော်ကြီးစီကိုရောက်သွားတော့ဝေစင်ကပြောလိုက်ပါတယ်။အတော်အိမ်သာသွားမလို့လားလို့မေးလိုက်တော့သူ့အတော်ကြီးကခေါင်းငိုက်ချနေရင်မျက်လုံးကြီးလန်ကကြည့်လိုက်ပါတယ်။ဝေစင်လည်းရုတ်တရက်လန့်သွားပြီမဲ့ပြန်ပြောလိုက်ပါတယ်။ဒီလိုပါသမီးလည်းသွားမလို့မသွားရလို့အတော်သွားရင်အတူသွားမလားလို့မေးတာပါ။သူ့အတော်ကြီးနှုတ်ဖြားကနေခက်လေးလေးနဲ့ပြန်ပြောလိုက်ပါတယ်ဤဟုတ်ဒါဆိုသွားမယ်နော်ဒေါ်ကြီးကိုလည်းစောင့်ပေးမယ်သမီးကိုလည်းခဏစောင့်ပေးပါနော်ဆိုတော့ခေါင်းငိတ်ပြလိုက်ပါတယ်ဒီတော့ဝေစင်နဲ့ထိုအတော်ကြီးတို့အင်သာစီတို့လမ်းလျှောက်သွားကြပါတော့တယ်သူတို့တွေစကားပြောပြီးထွက်သွားကြတော့ကိုမိဝေကတင်ဘေးကလူနာတယောက်ကိုစောင့်နေတဲ့ကောင်မလေးတယောက်ကအန်အောလေးရဲ့ကြောင်ကြည့်နေမိတာကိုတော့ဝေစင်မတွေ့ခဲ့ပါဘူးဒီလိုနဲ့အင်သာစီရောက်တော့ဝေစင်ကအရင်ဝေမေပြောတော့ထိုတော်ကြီးကခေါင်းတစ်ချက်ငိမ့်ပြပါတယ်ဒီတော့သူလဲအမြင်ဝင်လိုက်လေခဏအချာမှာတော့အပြင်ဘက်ကနေတကားခေါက်ရက်ငါသွားရတော့မယ်မပြီးသေးဘူးလားဆိုပြီးအတန်အော့အော့ကြီးပေါ်ထွက်လာခဲ့ပါတယ်ဝေစင်လဲရုတ်တရက်ကြောင်သွားကအပြင်ပြန်ထွက်ဖို့ပြင်လိုက်လေအိမ်သာတကားချက်ကိုဖွင့်မယ်အလို့ငါသွားရတော့မယ်မပြီးသေးဘူးလားဆိုပြီးနောက်တစ်ခေါက်အတန်အော့အော့ကြီးနဲ့ထက်မှန်ထွက်ပေါ်လာခဲ့ပါတယ်ဝေစင်လဲစိတ်ထဲချက်သိမ်းဖြင်းဖြင်းထလျက်အိမ်သာတကားကိုဆွဲဖွင့်လိုက်တော့ဘသူမှရှိမနေတော့ပါဘူးခူလေးတင်အတန်အော်အော်ကြီးချလိုက်ရပြီးရုတ်တရက်ဘသူမှမတွေ့လေတော့တွေ့ရင်နဲ့ချက်သိမ်းတွေပူထလာကကြောပြင်တစ်လျှောက်လုံးအေးလာတယ်လို့ခံစားရပါတယ်ဒါကြောင့်အမြန်အပြင်ပြန်ထွက်လာခဲ့ပါတယ်အဲ့ဒီအချိန်မှာရုတ်တရက်အိမ်သာတဲကနေရေရီလောင်းချနေတဲ့အတန်ချလိုက်ရတော့ဝေစင်လဲကြောက်ကြောက်နဲ့အမြန်သာပြေးလာမိတော့ပါတယ်ပြီးတော့တစုံတစ်ခုကိုထွေးမိသွားခဲ့ပါတယ်ပြတင်းပေါက်ကနေ
သူတွေးခဲ့မိတာနဲ့အခုအတော်ကြီးပုံစံနဲ့ဆင်တူနေတယ်လို့လို့ပဲဟုတွေးမိတဲ့အခါမှာတော့သူမှလည်းတော်တော်လေးကိုကြောက်လန့်သွားမိပါတယ်ဒီလိုနဲ့ဂတင်နာကိုအပြေးတစ်ပိုင်းဝင်လာခဲ့တဲ့သူမကိုဂတင်ဘေးတခြားလူနာဆောင်ကောင်မလေးတစ်ယောက်ကမေးလိုက်ပါတယ်အမဘာဖြစ်လို့လဲဟင်ထိုအခါဝေစင်လည်းအချောင်းဆောင်ပြောပြလိုက်ပါတော့တယ်အဲ့ဒီအခါမှာထိုကောင်မလေးပြန်ပြောတဲ့စကားကြောင့်ဝေစင်လည်းတော်တော်လေးထိတ်လန့်သွားမိပါတော့တယ်ထိုကောင်မလေးကအန်အောလေးရဲ့ဆိုးဆိုးကအမထသွားပြီးတယောက်တည်းစကားတွေပြောနေတာကိုသမီးတွေ့တယ်။အမရှိမှဘသူမှမရှိပဲနဲ့တယောက်ယောက်ကိုပြောနေတယ်လို့ပဲ။အမပြောနေတာလေ။ပြီးတော့အိမ်သာဘက်ကိုထွက်သွားတော့တာပဲ။ဝေစင်လဲအခြေအနေအဖြစ်အမှန်ကိုသိလိုက်ပါပြီ။သူမတရေအချောက်ခံပုံကသူမကိုယ်တိုင်တရေကိုသွားခေါ်လိုက်တယ်လို့ပါပဲ။အခုမှတွင်တွင်ချက်သိန်းတွေတော့ပူပူထလာမိတယ်လို့ပါပဲ။ဒီညတော့ချိန်မိနေလိုက်ပြီးတော့နောက်ရက်တွေတော့နေပတ်တွေပဲလာဆောင်ပြီးပါတော့တယ်။ဝေးစင်းအတွက်ကတော့ဒါဟာပြောမပြတဲ့အောင်ကြောက်ရွံ့ဖွယ်ရာတုံ့လုံချင်းတစ်ခုဖြစ်ခဲ့ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဇလန်းလေးကတော့ဒီလောက်ပါပဲ။နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။